2024 Paris Olympic အမျိုးသမီးဘောလုံးပြိုင်ပွဲအာရှဆုံးပထမအဆင့်ပွဲစဉ်မှာနိုင်ပွဲရခဲ့တဲ့အီရန်အမျိုးသမီးတင်းဟာအသင်းသမိုင်းလျှောက်အကောင်းဆုံးရလဒ်တင်နဲ့အတူအတည်ငြိမ်ဆုံးခြေစွမ်းကိုပိုင်ဆိုင်ထားတဲ့အသင်းတွေမှာအီရန်အမျိုးသမီးသမိုင်းတစ်လျှောက်မြန်မာအမျိုးသမီးတင်းကိုရင်ဆိုင်ရတဲ့အချိန်တိုင်းရလဒ်ကောင်းရှားဖို့ရုံးပြန်ရလိမ့်ရှိတယ်ဆိုပေမဲ့ခြေစပွဲပထမကြော့ပွဲစဉ်မှာအနိုင်ရခဲ့တဲ့တကူဂိုးပြီဆိုတဲ့ရလဒ်ကထင်ကြီးစရာအခြေအနေတစ်ခုဖြစ်ရှိနေခဲ့ပါတယ်။အာဆီယံအသင်းတွေနဲ့ထိတ်တိုက်တွေ့ဆုံတိုင်းရုံးခံရလိရှိတဲ့အီရန်မျိုးသမီးတင်ဟာ2009ခုနှစ်ကထိုင်းမျိုးသမီးတင်ကို8-2ဆိုတဲ့ရလဒ်နဲ့အရေးနှိမ့်ခဲ့ခြင်းကတမိုင်းတစ်လျှောက်အဆိုးရွားဆုံးရလဒ်ဖြစ်ရှိနေခဲ့ရလည်းဖြစ်ပါတယ်။မြန်မာလက်ရွေးစင်အမျိုးသမီးတင်ကိုအနိုင်ရခဲ့ခြင်းနဲ့ပတ်သက်ပြီးအီရန်လက်ရွေးစင်အမျိုးသမီးတင်နီးပြချုပ်မာရန်အက်စမွန်ကပွဲပြီးသတင်းစာရှင်းလင်းပွဲမှာအခုလိုပဲဝန်ခံပြောဆိုသွားပါတယ်။به نام خدا من تبریک میگم به تمام فوتبالیست های زنان کشورم واقعا امروز بازیکنان و کادر فنی خصوصا بازیکنان تونستن یک بازی بسیار بسیار تاکتیکی و برنامه ریزی شده رو در مقابل تیمی به اجرا در بیارن که توی رنکینگ 25 رده از ما بالاتر هست و تیم بسیار خوب و تاکتیکی و فنی بودن. ایران میاد میدین ها؟ မြန်မာလက်ရွေးစင်အမျိုးသမီးတင်ကိုရင်ဆိုင်ခဲ့ဘူးတဲ့ပွဲစဉ်နှစ်ပွဲမှာတွင်းကိုလုံးဝမရှိပဲအရေးနှိမ့်ခဲ့ရတဲ့ဆိုပေမဲ့ Paris Olympic ခြေစစ်ပွဲစဉ်မှာတော့ပေကူမရှိနိုင်ဝဲအဖြစ်ရယူသွားနိုင်ခဲ့ပါတယ်။အာဆီယံအသင်းတွေနဲ့ရင်ဆိုင်ရတဲ့အချိန်တိုင်းရလဒ်ကောင်းမှုရုံးကန်ရလေးရှိတဲ့အီရန်အသင်းဟာ2015ခုနှစ်မှာလာအိုအသင်းကို5-22019မှာစင်ကာပူကို6-9ပြတ်အနိုင်ရခဲ့ခြင်းကလွဲရင်ကျန်အာဆီယံအသင်းတွေကိုအရေးနှိမ့်နာခဲ့တာပါ။အာဆီယံမျိုးသမီးဘောလုံးလောကရဲ့ထိပ်တန်းအသင်းစင်းရင်ဝင်မြန်မာအမျိုးသမီးတင်ကိုအနိုင်ရခဲ့ခြင်းနဲ့ပတ်သက်ပြီးအီရန်အမျိုးသမီးနီးပြချုပ်မာရန်အက်စမွန်ကအခုလိုပဲထုတ်ပေါ်ပြောဆိုမှုပြုလုပ်သွားခဲ့ပြန်ပါတယ် import navire بخش روزهای خیلی بهتری برای فوتبال ایران هست تمام مربیان تمام باشگاه ها تمام بازیکن هایی که الان اینجا نیستن در کنار ما در این برد شریک هستند و من فکر میکنم فوتبال ایران داره وارد یه جهشی میشه و با توجه به اینکه ما در سال گذشته تونستیم توی جام ملت‌ها کوالیفیت بشیم انشاءالله بتونیم از این مرحله عبور کنیم و یک نویدی باشیم یک مژده‌ای باشیم برای همه زحمتکشای فوتبال ایران که ما ပြည်သူအများစုကအီရန်ကိုမြန်မာတို့အနိုင်ရမယ်လို့ယုံကြည်ထားကြတယ်ဆိုပေမဲ့ဘောလုံးလောကရဲ့ပုံသင်ရှိတဲ့ဖြစ်ရတွေအတိုင်းအိမ်ဝင်ပြည်သက်ရှင်မှနေအဆုံးပေးခဲ့ရပြီလည်းဖြစ်ပါတယ်။အာရှအမျိုးသမီးဘောလုံးလောကရဲ့ဥဆောင်မှုမှာအာရှတိုက်ရှေ့ပိုင်းနိုင်ငံတွေဖြစ်တဲ့ဂျပန်၊တရုတ်၊ကိုရီးယား၊တရုတ်တိုင်ပေ၊ဗီယက်နမ်တို့ကရှေ့ကရှိနေချိန်မှာအရှေ့အလယ်ပိုင်းနိုင်ငံတွေဖြစ်တဲ့အီရန်၊ဂျော်ဒန်၊ဘာရိန်းတို့ရဲ့တိုးတက်မှုတွေကအာရှအမျိုးသမီးဘောလုံးလောကရဲ့အပြောင်းလဲတစ်ခုဖြစ်ပေါ်လာမလားဆိုတာကတော့စက်ပြီးစောင့်ကြည့်ရဖို့ရှိနေပါတယ်။